ဖို့ချာအာဏာပိုင်ဆိုင်မှုဆိုတာနိုင်ငံသူနိုင်ငံသားကိုကာကွယ်ရမယ့်တာဝန်ကိုဆိုလိုတာဖြစ်ပါတယ်။ဒီတာဝန်ကိုစမ်းဆောင်မှုဒေသခံအစိုးရကပြက်ကွက်တဲ့အခါမှာဝင်ရောက်ဆက်ဖက်ဖို့နိုင်ငံတကာအတိုက်အဝန်းမှာတာဝန်ရှိတယ်ဆိုတာဟာ R2P call responsibility to protect ရဲ့အခြေခံသဘောတရားဖြစ်ပါတယ်။ကမ္ဘာတမိုင်းမှာနိုင်ငံခြားဆက်ဖွဲ့မှုတွေရှိခဲ့ပြီးမယ်။ဒီဝေါ်ဟာရပေါ်ပေါက်လာတာအနည်း20ကျော်ပဲရှိပါသေးတယ်။မြန်မာစစ်တပ်ကဆန္ဒပြတဲ့အရသားကိုပြစ်ခတ်နှိမ်နှင်းတော့မှမြန်မာပြည်သူပြည်သားတွေဟာနိုင်ငံခြားကကူညီဖို့တောင်းဆိုလာကြတာဖြစ်ပါတယ်။20ရာစုကဆက်ဖွဲ့မှုတွေကိုကြည့်ပြီး21ရာစုမှာဆက်ဖက်ရေးမူဝါဒရှိဖို့လိုအပ်ကြောင်းကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ကိုဖီအာနန်တင်ပြလာတာကိုကနေဒါအစိုးရကကြိုဆိုပြီး2000ခုနှစ်စက်တင်ဘာလမှာဆက်ဖက်ရေးနဲ့အချုပ်အခြာအာဏာဆိုင်ရာနိုင်ငံတကာကော်မရှင်ကိုဖွဲ့စည်းပါတယ်။တနည်းကြော်ကြတဲ့အခါ2001ဒီဇင်ဘာလမှာ61မျက်နှာရှိတဲ့ R2P အစီရင်ခံစာကိုထုတ်ဝေပါတယ်။ကော်မရှင်ထဲမှာဖိလစ်ပိုင်တပါလာဟောင်းဖီဒယ်ရာမိုစ်လည်းပါဝင်ပါလေ။ဒါပေမဲ့တပ်ဖြတ်ခံရတဲ့ပြည်သူကိုကာကွယ်ဖို့တာဝန်ရှိတယ်ဆိုတဲ့မူဝါဒကိုကုလသမဂ္ဂက2005မှာထောက်ခံအတည်ပြုနိုင်ပါလေ။နောက်6နှစ်ကြာတဲ့အခါ R2P ကိုလက်တွေ့ကျင့်သုံးပါတယ်။အာနာရှင်ဂဒါဖီရဲ့လီဗျာအစိုးရကိုလိုအပ်သလိုအရေးယူဖို့ကုလသမဂ္ဂလုံခြုံရေးကောင်စီက2017မှာဆုံးဖြတ်ပါတယ်။ဗီဒီယိုအာနာရှိတဲ့တရုတ်နဲ့ရုရှားကမကန့်ကွက်လို့လေပြားမှာဆွဲဖက်နိုင်တာဖြစ်ပါတယ်။လေပြားကိုရုရှားကအလေးမထားပါဘူး။စီးရေးအရာဆွဲဖက်ခံရရင်တရုတ်စီမံကိန်း90ကျော်မှာအလုံးလုံးနေတဲ့တရုတ်နိုင်ငံသား3သိန်းခွဲကျော်အတွက်အန္တရာယ်ရှိပါတယ်။ဒါပေမဲ့နိုင်ငံတကာချင်ပတ်ဖြစ်နေတဲ့ဂဒါဖီကိုကာကွယ်ရင်မိမိပါဒုက္ခရောက်နိုင်တာကိုတရုတ်ကလည်းသိပါတယ်။အာရဗ်အာဖရိကနဲ့မွတ်စလင်အဖွဲ့အစည်းတွေကလည်းဂဒါဖီကိုဝေဖန်ရှုတ်ချကြပါတယ်။လီဗျားကိုအာရဗ်အဖွဲ့ကထုတ်ပစ်လိုက်ခြင်းဖြစ်လို့အာရဗ်အာဖရိကနိုင်ငံတွေရဲ့သဘောထားကိုလုံခြုံရေးကောင်စီကလေးစားရမယ်လို့တရုတ်ကဆိုပါတယ်။လီဗျားရောက်တရုတ်နိုင်ငံသားအားလုံးကိုတရုတ်ရည်တပ်ကကယ်တင်နိုင်ခဲ့ပါတယ်။ဆင်အာနာသိန်းတာကတောက်ခွေဆန္ဒပြနေကြတဲ့မြန်မာပြည်သူတွေကတော့စီရေးအရာဝင်ရောက်ဆက်ဖက်ပြီးအကူအညီပေးတာကိုသာလိုလားပါတယ်။ဒါပေမဲ့ဒလိုလုပ်ဖို့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီဝင်ဗီတိုအာနာရှင်ယူရှာနဲ့တရုတ်ကမကန့်ကွက်ဖို့လိုပါတယ်။ဒါကြောင့်မို့စစ်ရေးဆက်ဖက်မှုလုပ်မဲ့အစားတိတန့်တန်ခတ်အေးအေးယူမှုတန်တမာရေးရာကျင်ဖယ်မှုယင်းနီမြုံနန္ဒာတွေရုပ်သိမ်းမှုလက်နဲ့ပိတ်ပင်နှူးနယ်နိုင်ငံတကာရာဇဝတ်ခုံရုံးမှာအမှုဖွင့်နိုင်ဖို့ကြိုးပမ်းတင်တယ်လို့နယူးယောက်မြို့အခြေစိုက်ကမ္ဘာ R2P ရုံးချုပ်ကဉာဏ်ရည်မှုဆိုင်မွန်အဒမ်ကပြောပါလေကုလသမဂ္ဂလုံခြုံရေးကောင်စီမှာအရေးမယူနိုင်အောင်တရုတ်ကအမြဲတမ်းကန့်ကွက်နေပါတယ်ဂျန်နိုဆိုင်လို့ခေါ်တဲ့လူမျိုးအစုလိုက်အပြုံလိုက်တပ်ဖြတ်မှုနေထိုင်ရာဒေသကနေနှင်ထုတ်မှုစစ်စင်ရေးအတွင်းရာဇဝတ်မှုကျူးလွန်မှုစတာတွေကိုအရေးယူနိုင်တဲ့ဥပဒေတွေရှိပါတယ်ဂျန်နိုဆိုင်စာချုပ်ဂျနီဗာစာချုပ် ICC ရောမစာချုပ်စတဲ့ဥပဒေတွေလည်းရှိပါတယ်ဒီဥပဒေတွေကိုအသုံးပြုဖို့ R2P ပေါ်ပေါက်လာတာဖြစ်ပါတယ်။ဒီဥပဒေမှာဖော်ပြတဲ့ရာဇဝတ်မှုကြီးတွေကိုအရေးယူဖို့ဒေသခံအစိုးရမှတာဝန်ရှိပါတယ်။ဒါပေမဲ့ဒေသခံအစိုးရကဒီတာဝန်ကိုထမ်းဆောင်ဖို့ပြက်ကွက်ရင်နိုင်ငံခြားအစိုးရတွေနဲ့ဒေသခံ NGO တွေကဝိုင်းဝန်းဆောင်ရွက်ဖို့ R2P လို့ခေါ်တဲ့ကာကွယ်ရမယ့်တာဝန်ကိုတီထွင်လိုက်ကြတာဖြစ်ပါတယ်။စစ်စင်ရေးအရဝင်ရောက်ဆွတ်ဖက်ရင်သာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ထောက်ခံမှုကိုရယူဖို့လိုပါတယ်။ငြင်းညမ်းစွာဆွတ်ဖက်နိုင်တဲ့နီးလန့်တွေလည်းရှိနေပါတယ်။ဒါကြောင့်စစ်ကောင်စီဝင်ငွေနှဲပါသွားအောင်စီးပွားရေးဒဏ်ခတ်ပိတ်ဆို့တဲ့အရေးယူတဲ့နီးကိုသာ R2P မှာကျင့်သုံးနေပါတယ်။နောက်တော့စစ်ကောင်စီရဲ့လှုပ်ရှားမှုတွေကိုကန့်တတ်တဲ့အနေနဲ့တန်တမာရေးရာမှာဝိုင်းကျင်တာတွေလုပ်နိုင်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီမှာတရုတ်နဲ့ယူရှာကအမြဲတမ်းကန့်ကွက်မှာမို့စီးရေးအရာဝင်ရောက်ဆက်ဖက်နိုင်တဲ့ R2P ဖြစ်ဖို့ကိစ္စဟာမြန်မာပြည်နဲ့အလန်းဝေးနေပါတယ်။ဒါပေမဲ့စစ်ကောင်စီကိုလက်နဲ့မယောင်းဖို့နဲ့ပြည်သူ့ဆန္ဒလေးစားဖို့ကုလသမဂ္ဂအထွေထွေညီလာခံကဇွန်လ16ရက်နေ့ကဆုံးဖြတ်တာဟာအောင်မြင်မှုတစ်ခုဖြစ်ပါတယ်။
အထွေထွေညီလာခံဆုံးဖြတ်ချက်ကိုစင်ကာပူမလေးရှားအင်ဒိုနီးရှားဖိလစ်ပိုင်နဲ့ဗီယက်နမ်တို့ကထောက်ခံပြီးထိုင်းလာအိုကမ်ဘောဒီးယားနဲ့ဘရူနိုက်တို့ကကြားနေတာဟာအာဆီယံအသင်းရဲ့အခမ်းအနားကဏ္ဍကိုအားနည်းစေပါတယ်တရုတ်နဲ့ရုရှားကလည်းကြားနေတာမို့စစ်ကောင်စီကိုထောက်ခံသူဟာမင်းဆိုမင်းကြီးကြီးဆိုတဲ့ဘီလာရုစ်တနိုင်ငံသားရှိပါတယ်စစ်ကောင်စီကိုကုလသမဂ္ဂဝင်နိုင်ငံအများစုကလက်မခံနိုင်တယ်လို့အထွေထွေအတင်းအမှုချုပ်ကလည်းလက်မခံနိုင်ကြောင်းအတိအလင်းကြေညာသွားပါတယ်ဒါပေမဲ့စစ်အင်အားမရှိတော့မှစစ်ဝါဒီချဆုံးတာကိုဂျပန်သမိုင်းကတက်တည်ပြနေတာကိုလည်းသတိထားသင့်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ